อเมริกันโซยากาไต้หวันกูดอลลาร์2บิลเลียนเชนงวยทอดปั่นไปตัวบ่อเฉ็บปาชื่อเดตรุ่ยเย NDAA မျိုးသားกากวยอานาไปแออุบดิ2023ปยาทันเจ็ดละแมยีทูบี2เยจาคริสต์มาสนี่ดีซมา25เยมาเบไต้หวันลีจางยันกากวยปัญญาแทกูตะยุกกะสันจิติสิลิยิน82ซีเปลี่ยนตั้งเสียเกบาระตะยุกนายฮะไต้หวันจุงกูตรุ่ยก้มมาจีปายขยายตะคูเพ็ดตะมัดทาเบเมไต้หวันกะกูสิตะเนกูကိုအချုပ်ချာအနာပိုင်းနိုင်ငံအဖြစ်နေထိုင်နေပြီးအမေရိကန်ရဲ့ထိုင်ဝမ်စစ်အင်အားတိုးချဲ့ဖို့ပေးတဲ့ချင်းငွေကိစ္စဟာအမေရိကန်နဲ့တရုတ်နိုင်ငံကြားစစ်ရေးထိတိုက်တွေးဆုံစေဖို့အနေကိုလက်ရက်ဖိတ်ခေါ်လိုက်တာဖြစ်တယ်လို့တရုတ်စစ်တပ်ကခရစ်စမတ်နေ့မှာပဲထုတ်ပြန်ကြေညာပါတယ်တရုတ်ဟာခရစ်စမတ်နေ့တရက်ထဲမှာထိုင်ဝမ်လီပိုင်နယ်ထဲကို86မဟာဗျူဟာပုံကျဲလီ 052C ဒုံးဖြတ်လီ J60 J11 နဲ့နောက်ဆုံးပေါ် SU30 ဖိုင်တာတိုက်လီပေါင်း82စီးကိုထိုင်ဝမ်လီပိုင်နယ်ထဲတရက်အတွင်းဖြတ်ပြန်တန်းစီခဲ့တာဖြစ်ပါတယ်စစ်သည်မော9စီလဲထိုင်ဝမ်ရေလက်ကြားကိုပတ်မောင်းခဲ့ပြီးမြေပြင်ကလည်းထိုင်ဝမ်ရေပိုင်နက်ထဲကိုဒုံးကျည်တွေအမြောက်တွေနဲ့ပစ်ပေါက်ချိန်ချောက်ခဲ့ပါတယ်။ဩဂုတ်9ရက်နေ့ကအမေရိကန်လွှတ်တော်ပြောရေးဆိုခွင့်ရှိသူနန်စီပလူစီလာတို့ကတရက်ထဲလေယာဉ်68စီထိုင်ဝမ်ပေါ်ဖြတ်ပြန်ခဲ့ပါသေးတယ်။အခုတစ်ချိန်ကတော့စံချိန်တင်လေယာဉ်စီလွတ်ပြန်တန်းခြင်းလည်းဖြစ်လာခဲ့ပါတယ်။တရုတ်လေယာဉ်တွေဟာထိုင်ဝမ်ရေလက်ကြားထိုင်ဝမ်ရေပိုင်နက်အတွင်း25မိုင်စီးကိုကျော်ဝင်ခဲ့တဲ့အတွက်ထိုင်ဝမ်ဘက်ကလည်းကင်းလက်လေယာဉ်တွေစစ်သည်မော်တွေဒုံးစနစ်တွေကိုလက်နက်အသင့်တပ်ဆင်ထားပါတယ်။တရုတ်နိုင်ငံသားဝင်ကြီးဝန်ကြီးကထိုင်ဝမ်ရေးဟာတရုတ်ပြည်တွင်းကြီးပါထိုင်ဝမ်ရဲ့မိကုန်းထုတ်နေမှုဟာတရုတ်အကျိုးစီးပွားအတွက်ထိခိုက်မှုဖြစ်စေတယ်တရုတ်နဲ့အမေရိကန်တန်ကင်းတမန်ကင်းအခြေအနေမှာထိုင်ဝမ်ရေးကအဓိကနောက်ခံအကြောင်းတရားဖြစ်တယ်အမေရိကန်အနေနဲ့အနီရောင်စီးကိုလုံးဝကျော်လို့မဖြစ်ဘူးလို့ပြင်းပြင်းထန်ထန်တုံ့ပြန်ပြောကြားသွားခဲ့ပါတယ်